တူနိုင်မရတဲ့ဒီချစ်ချင်နဲ့ထောင်စင်ကျွန်တော်ရဲ့ဘဝကိုခြုံလန်းထားပြီးကိုရောရှင်နာမှာကျွန်တော်ရဲ့အားနဲ့ခြင်းမစုံလင်ခြင်းလေကိုရောရဲ့မြေတာတော်ကြောင့်သာထောင်စင်ဆုံးလင်းသွားကျွန်တော်ရဲ့နာမစမြဲရှိသူကျွန်တော်ရဲ့ဘဝကိုစင်လာပြသူဧဗာနွေလာသခင်ယေရှုကျွန်တော်ရဲ့ပြည့်တွေကိုကိုလို့သူဘုတော်ရဲ့ချစ်ကလို့ကြည်ပါတယ်ဧဗာနွေလာကျွန်တော်နဲ့အတူရှိ